American Tamra Joe Biden ga pepo twa me lo gari pyu tha de ni pinya myin tin ga ri ha Ukraine si mhan de ge yauk shi bo ma te ja bae phin ni chang ti ya ba de M1 Abrams tin ga ye asin myin tin tha de version ri de ga su su paung 32 si ko American ga Ukraine si po saung pe me lo gari pyu tha ba de da ba me American sit tak ga ro ai tin ga ri ha aku ne ko da ma mhou la me ne san mai lo thi Ukraine si yauk nai kwe ma shi de bu lo February 23 ya ma pyo ja ge ba de အဲ့ဒီအချိန်လောက်ထိစစ်ပွဲကဆက်ဖြစ်နေမလားဆိုတာတော့မသေးကြတဲ့သဘောပါပဲ။ယူကရိန်းကိုရုရှားတပ်တွေကျူးကျော်တိုက်ခိုက်မှုတစ်နှစ်ပြည့်တဲ့ကာလမှာအမေရိကန်ကအခုလိုအာယုစီယာအရှိတရာတစ်ခုကိုထုတ်ဖော်ဝန်ခံခဲ့တာဖြစ်ပါတယ်။အမေရိကန်စစ်တပ်ဟာလုံးလုံးလလန့်နေနဲ့ယူကရိန်းစီခိုးရေးပေးဖို့M1 အဲဒါကြောင့်အမေရိကန်ဟာယူကရိန်းအတွက်တင်ကားတွေအမြန်ဆုံးပေးပို့နိုင်မယ်နေလန်တွေကိုစဉ်းစားနေတယ်လို့လည်းသူကဆက်ပြောပါတယ်။လေလာသူတွေကတော့ယူကရိန်းဟာဂျာမန်လို့လီယိုပတ်တူတိုက်ပွဲဝင်တင်ကားတွေကိုမျှော်လင့်တာကပိုလက်တွေကျလိမ့်မယ်လို့သုံးသပ်ကြပါတယ်။လီယိုပတ်တူတွေကိုအနောက်ဥရောပနိုင်ငံတော်တော်များများမှာတုံးဆွေးနေပြီးတော့လက်တလုံးမှာယူကရိန်းစီခိုးရေးပေးဖို့အသင့်ရှိနေကြပါတယ်။ ယူကရိန်းသမ္မတဘိုလိုဒီမာဇီလန်စကီကရုရှားရဲ့ကျူးကျော်မှုကိုထိတိယောက်ယောက်တွန်းလှန်နိုင်ရေးအတွက်အနောက်မဟာမိတ်နိုင်ငံတွေစီကတိုက်ပွဲဝင်တင်ကားတွေအမြန်ဆုံးထောက်ပံ့ပေးကြဖို့တောင်းဆိုထားပါတယ်။လက်တလုံးမှာတော့ဗီဒင်ကထောက်ပံ့ထားတဲ့ချက်လန်ဂျာ2တင်ကားတချို့ဟာယူကရိန်းစစ်မြေပြင်မှာစတင်တိုက်ပွဲဝင်နေပြီလို့ယူဆရပါတယ်။နိုင်ငံရဲ့နေရာဒေသတော်တော်များများမှာတိုက်ပွဲတွေပောက်ခွဲမှု
စစ်လက်နက်ပစ္စည်းတွေကိုကင်တွေတာ၊နေရာရွှေ့တာ၊ထိုးဆွာတာ၊အရာဝတ္ထုတစ်ခုခုနဲ့ပစ်ပေါက်တာတွေမလုပ်ပါနဲ့။အမှတ်သားပြုလုပ်ထားပြီးတော့မိမိတို့ယုံကြည်ရတဲ့အဖွဲ့အစည်းတောင်းရှိသူတွေကိုအတိပေးအကြောင်းကြားပါ။